Start တဲ့မဲ့ရဲ့ချဲ့ရပေးတဲ့များအားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ Technology for Everyone ဆိုတဲ့အစီအစဉ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ယခုတစ်ခါဒီဇိုင်းပေးခြင်းနဲ့အကြောင်းအရာလေးကတော့ Air Conditioner တွေဘယ်လိုဖြစ်ပေါ်လာရဲဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ကျွန်တော် Air Conditioner တွေဘယ်လိုဖြစ်ပေါ်လာလဲသိကြလားမသိသေးဘူးဆိုရင်တော့ကျွန်တော်ရဲ့အစီအစဉ်လေးကိုအဆုံးထိ live ပါကြည့်ရှုပေးကြဖို့တောင်းဆိုချင်ပါတယ်ဗျဒါဆိုရင်အစီအစဉ်လေးကိုစလိုက်ကြအောင်ကမ္ဘာရာသီဥတုပူချိန်တစ်ဖြည်းဖြည်းမြင့်တက်လာတဲ့မြလူနေမှုဘဝမှာအဲကွန်းနဲ့ပန်းကားတွေကမရှိမဖြစ်အရေးကြီးတဲ့နေရာမှာပါအောင်လုပ်လာခဲ့ပါတယ်ဒီလိုကိရိယာတွေမပါပဲတရေရည်တက်လာတဲ့အပူချိန်ကိုရေဆန်ဖို့ဆိုတော့မလွယ်တဲ့အရာတစ်ခုပါကျွန်တော်တို့အခုလက်ရှိအသုံးပြုနေတဲ့အဲကွန်းဟာဆိုရင်တော့1902ခုနှစ်တုန်းကWillis Carrier ဆိုသူဟာစတင်တည်ထွင်ခဲ့တာပါသူဟာမြေထပလက်ဖောင်းမှာရပ်နေရင်နဲ့လေတွေတစ်ဖြည်းဖြည်းအေးသွားတာကိုသတိထားမိရင်ကနေဒီဆက်ကိုတည်ထွင်ဖို့အကြံရသွားခဲ့တာပဲဖြစ်ပါတယ်ခေတ်ဆက်ဆက်အဲကွန်းဆိုတဲ့အရာကိုလူတွေပို့ပြီးတော့အဆင်ပြေအောင်ပြင်ဆင်ခဲ့ရမယ်လေမူလတည်ထွင်သူကတော့ Willis Carrier ပဲဖြစ်ပါတယ် Willis Carrier တည်ထွင်ပြီးမကြခင်မှာပဲ Mine Engineer တရားဖြစ်တဲ့ Stuart Kramer ကလုပ်ငန်းခွင်တွေမှာအသုံးပြုလို့ရတဲ့အကြီးစားအဲကွန်းနဲ့ဆင်တူတဲ့ပစ္စည်းတစ်ခုကိုတည်ထွင်ခဲ့ပြီးတော့ Air Conditioner ဆိုတဲ့နာမည်ကိုပေးခဲ့ပါတယ်ပြီးတော့လက်ရှိလုပ်ငန်းခွင်တွေမှာအသုံးပြုနေကြတဲ့ Portable AC Unit ဆိုတဲ့အရာကိုတော့ဆွေးနွေးတည်ထွင်သူတယောက်ဖြစ်တဲ့ Frederick Jones ဆိုသူကတည်ထွင်ခဲ့တာပဲဖြစ်ပါတယ်အရင်ရာစုနှစ်တည်းကဇေကပစ္စည်းအဖြစ်သတ်မှတ်ခဲ့ပြီးလူချမ်းသာတွေပဲသုံးနိုင်ခဲ့တဲ့အဲကွန်းကတော့ယခုချိန်မှာတော့မြို့ပြလူနေမှုဘဝရဲ့မရှိမဖြစ်ပစ္စည်းတစ်ခုဖြစ်လာခဲ့တဲ့အပြင်နေရာသည့်အပူချိန်ကိုအန်တုနိုင်တဲ့ပစ္စည်းတစ်ခုလည်းဖြစ်လို့လာခဲ့ပါတယ်ယခုကျွန်တော်တက်ဆက်ပေးခဲ့တဲ့ Air Conditioner တွေဘယ်လိုဖြစ်ပေါ်လာရလဲဆိုတဲ့အကြောင်းအရာလေးကိုအားလုံးပဲသဘောကျနှစ်သက်ကြလိမ့်မယ်လို့မျှော်လင့်မိပါတယ်နောက်တစ်ပတ်ညမှာလည်းနီးလင်းညာနဲ့ပတ်သက်တဲ့ဘုဒ္ဓအကြောင်းအရာလေးများကိုကျွန်တော် Star Data ရဲ့ Technology for Everyone ဆိုတဲ့အစီအစဉ်လေးကနေတင်ဆက်ပေးမှာဖြစ်လို့အားလုံးပဲကျွန်တော်ရဲ့ Star Data YouTube Channel ကို Like and Subscribe လေးလုပ်ပေးကြဖို့တောင်းဆိုချင်ပါတယ်ဗျနောက်တစ်ပတ်ညမှာပြန်လည်ဆော်ရချင်ပါတယ်အားလုံးပဲတရားပြောရှိပွဲကောင်းတဲ့နေ့လေးများကိုအစင်ထာဝရပိုင်ဆိုင်နိုင်ကြပါစေ See you